မင်္ဂလာပါကျမနာမည်ကမခင်နေပြီဖြစ်ပါတယ်တန်းနှမြို့မှာအဖွဲ့အစည်းအမျိုးသားရေးဆိုင်ရာအဖွဲ့အစည်းတွေဖွဲ့ဖြစ်တယ်တန်းနှမြို့အဖွဲ့အစည်းအသီးသီးရှိတယ်တစ်ခွက်ရမဟုတ်ပေါ့နော်အသီးသီးရှိတယ်အဲ့အသီးသီးကရဟန်းရှင်ကျောင်းသားရဲ့အများစုမှာအမျိုးသားရဲ့အတွက်စစ်စစ်လုံးလုံးညီညီညွတ်ညွတ်နဲ့နှိမ့်နိုင်တိုင်ပင်ပြီးတော့ပြုလုပ်ကြတယ်တန်းနှမြို့စီးပွားရေးတန်းနှမြို့စီးပွားရေးကြောင့်မှဆိုရင်ရခိုင်ပြည်နယ်နဲ့အမီနယ်တို့နဲ့သက်ဆိုင်ပါတယ်ရခိုင်ပြည်နယ်ကပြည်လန်ကပြည်နယ်ထိစပ်နေတဲ့မဟာဗျူဟာရအရှေ့ကြာကြပြီးတော့အိန္ဒိယတို့တွေကထွက်ပေါက်မှာတည်ရှိတယ်အာရှတိုက်အပြင်ကမ္ဘာနိုင်ငံအသီးသီးနဲ့ပြည်လယ်ရေးကြောင်းအရာကူးတန်းသွားလာမှုပြုလုပ်နေတဲ့အကောင်းဆုံးစိတ်ကံဒေတာများစစ်တွေရဲ့ကြောက်ကြီးရဲ့တန်းနဲ့တပြုချင်ရင်းနဲ့စိုက်ကံများဖြစ်တဲ့အရှေ့တောင်အာရှမှာဒုတိယအကြီးဆုံးအေးခမ်းဖြစ်တဲ့တန်းနဲ့တပြုချင်အေးခမ်းရှိပါတယ်အလုပ်လက်မဲ့ပြည်သူများကိုအလုပ်သိနိုင်ဖို့ဒီပါနိုင်ငံများမှာကုန်ကြများကိုတင်းမွေးများနဲ့တည်ယူလာပြီးတော့ရခိုင်စိုက်ကံမှာရပ်ပါမယ်ရခိုင်ဒေသမှာစစ်ရုံများကိုကုန်းချော့ထုတ်ပါမယ်ကုန်းချော့ကိုဥပပအာဖရိကအရှေ့လေပိုင်းကိုပို့ပါရဆိုရင်ရခိုင်ပြည်နယ်ဒီမြန်မာပြည်အရမှလာရောက်အလုပ်လုပ်ကိုင်ရာစင်ကာပူမလေးရှားဖြစ်လာပါလိမ့်မယ်နံပါတ်2ကကြီးမားတဲ့ရခိုင်ရိုးမိုင်းနဲ့တောတောင်များမှတစ်တွေကိုခိုးယူရောင်းချနေဖို့ထက်ပြည်နယ်မှုမျိုးရေးတွေမှာထိရောက်စွာအသုံးချနိုင်ဖို့တောင်းဆိုရပါမယ်နံပါတ်3အချက်ကရခိုင်ပြည်နယ်အသက်မုံဖြစ်တဲ့ကဘာကျော်ငပလီကန်းရှင်နဲ့ညောင်မြို့မှာရှေ့အောင်ရည်တည်မှုဆိုင်ရာဇေဒီပထုသာတနိကအဆောက်အဦများကိုကဘာလက်ကြီးတဲ့အဆောက်အဦများဒီကဘာလက်ကြီးတဲ့များဤစိတ်ဝင်စားဆုံးနေရာနိုင်ငံခြားငွေကြေးအများဆုံးနေရာဖြစ်တဲ့အတွက်လမ်းမဆက်သွယ်ရေးကောင်းအောင်လုပ်ပေးဖို့တောင်းဆိုချင်ပါတယ်အဲ့လမ်းမဆက်သွယ်ရေးကောင်းတာလည်းဆိုလို့ရှိရင်လည်းရခိုင်ပြည်တောင်ပိုင်းမြောက်ပိုင်းဟာဆက်သွယ်ရေးကောင်းတာလည်းစီးလုံးညီညွတ်မှုပိုရှိသွားမယ်လို့ထင်ပါတယ်နံပါတ်4ချက်ကရခိုင်ပြည်နယ်ကလယ်သမားလယ်ယာလုပ်တဲ့အများပြားရှိရဲလယ်ယာမြေလည်းအများပြားရှိရဲ1980ခုနှစ်ကဆိုလို့ရှိရင်ရခိုင်ပြည်နယ်ဟာမြန်မာနိုင်ငံမှာတတိယဆန်စပါးအထက်ဆုံးပြည်နယ်ဖြစ်ခဲ့ပြီးတော့ယခုမှအတော်နောက်ကျနေပါတယ်ရခိုင်ပြည်နယ်ကတဘာဝပြည့်တဲ့မိုးရေချိန်လက်မအားကောင်းတဲ့အခြေအနေတောင်ကျချောင်းရေပေါ်များတဲ့အခြေအနေများကိုခိမီရေလက်ဆယ်ရေပိုက်များနဲ့အထီးအဆုံးစီမံခန့်ခွဲမယ်ဆိုလို့ရှိရင်ဒေသခံများရဲ့စီးပွားရေးဒေသမားတို့စီးပွားရေးဟာတိုးတက်ကောင်းမွန်ပြီးတော့စီးပွားရေးလူမှုရေးဘက်စုံမှာအသုံးချလို့ရမယ်လို့ထင်ပါတယ်။တောင်းဆိုချက်အဓိကတောင်းဆိုချက်ကတော့ရခိုင်လူမျိုးတို့စီးပွားရေးလူမှုရေးပညာရေးလမ်းပန်းဆက်သွယ်ရေးဒေသခံရခိုင်လူမျိုးတို့အခွင့်အရေးများကိုတောင်းဆိုရမှာယခုတည်းရောက်လာကြတဲ့19မြို့နယ်မှာရခိုင်လူမျိုးများတသွေးတဲ့တတန်နဲ့တဆန်သားတဲ့ဖြစ်တီကိုတောင်းဆိုပါတယ်။ထောက်ခံချက်ကတော့တန်ရွှေမြို့ဒီရခိုင်ပြည်နယ်မှနိုင်ငံတော်သမ္မတအထိတင်ပြတောင်းဆိုမှုအားလုံးအားရခိုင်ပြည်နယ်ရှိအခြားမြို့နယ်များနည်းတူသဘောတူထောက်ခံပါတယ်။တန်ရွှေမြို့နယ်ဒီအမျိုးဘာသာသာသနာ့ဖွံ့ဖြိုးတိုးတက်မှုလုပ်ငန်းလှုပ်ဆောင်ရမှာတသွေးတဲ့တတန်နဲ့ဆန္ဒတစ်ခုတည်းပါလို့ကျွန်မခင်နေပြူကတန်ရွှေမြို့နယ်ကိုစားပြုပြောကြရင်ဤသို့ရှိပါတယ်ရှင်အမျိုးနဲ့မှတည့်ရောက်လာတဲ့သူဆိုလည်းသူဖြစ်ပါတယ်။နေကျွန်တော်ပြောပြချင်တာကတော့ကျွန်တော်တို့လူငယ်အဖွဲ့ဆုံးဖြတ်ချက်အရာကျွန်တော်ပြောပြသွားမှာဖြစ်ပါတယ်။ကျွန်တော်တို့မျိုးနဲ့ပညာရေးကြားမှာလူမှုရေးအဖြစ်ဘက်ကအကုန်လုံးကိုချွတ်ကြုံကြနေတယ်ဆိုတာအကုန်လုံးဒီလန်းစီအကုန်လုံးသိမှာဖြစ်ပါတယ်။မျိုးနယ်လည်းသိပါတယ်အကုန်လုံးခုဖြစ်ပြနေတာကကျွန်တော်တို့မှာစီးပွားရေးကုန်ကြတဲ့လူမှုရေးဘာမှပြောတာမရှိတော့ဘူး။ခုမျိုးတွေမှာဆိုလို့ချင်းကျွန်တော်တို့ကဘလို့ဖြစ်နေလဲမျိုးလို့ပြောရမှာရှိဖို့ကောင်းအောင်သိနေပါတယ်။ဒါပေမဲ့မျိုးအင်္ဂါနဲ့မညီအောင်မျိုးတဲ့လမ်းတွေကပေါက်ပြက်စုပ်ပြက်တတ်နေပါတယ်။ကျွန်တော်မျိုးတဲ့လမ်းတွေမကပါဘူး။ဒီမျိုးပြင်လမ်းတွေမှာပါကျွန်တော်တို့အခုဆိုလို့ရှိရဲ့ဒီကျွန်တော်တို့မျိုးပြင်ထွက်တဲ့နေရာမှာတထိန်တက်ရှိပါအဲ့တရားတက်ဆိုလို့ရှိရင်အခုလိုထွေလာလေးဖက်တန်းခွင့်ကျွန်တော်တို့မပြုတ်တော့ပါဘူး။မျိုးပြပတ်ပြီးသွားနေရတယ်။ဒီလိုခက်ခဲလေးတွေကျွန်တော်ရှိရတယ်ပြီးတော့ကျွန်တော်တို့မှာဒန်ညီနဲ့ပတ်သက်ပြီးတော့ဒီနားပါလက်တဲ့တော့မှာတိန်းထားတဲ့လယ်မြေတွေကအခုကဲမှာပြန်ပေးထားတာလည်းရှိပါတယ်ဒါပေမဲ့လယ်သမားတွေကပြန်ပေးထားတယ်ဆိုမတင်ဝင်မရသေးပါဘူး
သူတို့ကဘယ်လိုလုပ်ထားလဲဆိုတော့ပေးတယ်ဒါပေမဲ့သူတို့အနီးပြန်ပေးရတယ်ကျွန်တော်တို့အနီးငါလို့ဖြစ်နေပါတယ်အားလာတွေကိုလည်းကျွန်တော်တို့တက်ဆိုင်ရာလူကြီးမင်းများအနေနဲ့အကုန်လုံးပြည်သေးခြင်းပါတယ်ပြီးတော့ကျွန်တော်တို့ဒီမြေလုံးမြေကိစ္စမြေလုံးမြေမှာလည်းကျွန်တော်တို့အားလာပိုင်းကြီးကအကုန်လုံးသိမှတ်ထားပါတယ်ကျွန်တော်တို့ဒီဓာတ်ငွေမဖြတ်ခင်ကိစ္စကျွန်တော်တို့ဓာတ်ငွေပိုင်းလိုက်မဖြတ်ရင်ကိစ္စမှာကျွန်တော်စုံစမ်းကြည့်ရတော့ဒီနဘကကျွန်တော်တို့မြေစင်းနဲ့အခုလုံးကြည့်ပါတယ်ပြောဒါကျွန်တော်မြေစင်းကတယောက်ကိုမြေစင်းကသူတို့စီးတယောက်ကိုကျွန်တော်မေးကြည့်တဲ့အတွက်ကျွန်တော်သိချင်ခြင်းဖြစ်ပါတယ်မရှိတော့အဲ့နေရာကျွန်တော်နဲ့အနီးကပ်ဆင်းမှာကျွန်တော်တောင်းလုပ်ပါတယ်ကျွန်တော်နဲ့ကန့်ရည်လေးတွေပါအကုန်လုံးဒါပေမဲ့သူတို့ကဒီဟာတွေကတဲ့မြင်လို့မြင်နေမဟုတ်တော့ပါဘူးတဲ့သူတို့အကုန်လုံးပိုင်နေပါပြီတဲ့ပိုင်နေဆိုဘသူတွေပိုင်လဲကျွန်တော်မေးတော့ကျွန်တော်နဘကပါပါတယ်နဘကအရာရှိကြီးတွေပါတယ်မြေစင်းကပါတယ်သူတို့မြို့နယ်အုပ်စုတွေကပါတယ်ဒါတွေကဘယ်လိုပြောပိုင်လိုင်းသွားမဲ့လမ်းပေါ်ဝင်စင်ပြီးတော့လုပ်ထားတဲ့အားတွေခုဆိုကျွန်တော်တို့လုံးရှင်းတဲ့လူတွေအများကြီးပါလုပ်ခွင့်မရအောင်မျိုးကျွန်တော်ဘေးနားတွေမှာအများကြီးပါကျွန်တော်ရှိပါတယ်ကျွန်တော်လက်ပြပြရပါတယ်အားလာကိုပြန်ပေးစေချင်ပါတယ်လုပ်မဲ့လူတွေကိုပြီးတော့ကျွန်တော်တို့လည်းကျွန်တော်နေရာမှာရှိတဲ့ရွှေသဘောတန်းငွေရထွတ်တဲ့ရာခိုင်လုံးဒါထားတဲ့ရာခိုင်လုံးကကျွန်တော်ပြောပါတယ်တို့ထွတ်တဲ့ဟာဒီသဘောတန်းငွေရစူးကျိုးကောင်းကျိုးကျမ်းမာရေးတွေကိုဒီလိုဘာမှပြီးလို့ပေးခြင်းရှိအောင်အဲ့ဒါကြောင့်ကျွန်တော်တို့ကဒီသဘာဝတန်းငွေကကျွန်တော်တို့ပြည်နယ်ကထွက်တဲ့သဘာဝတန်းငွေပါဒီသဘာဝတန်းငွေကျွန်တော်တို့ပြည်နယ်အကျိုးခံစားကိုရှိရလို့ကျွန်တော်ထင်ပါတယ်အားလည်းကြောင့်ဒီသဘာဝတန်းငွေထွက်တဲ့25ရာခိုင်နှုန်းကိုကျွန်တော်တို့ပြည်နယ်ရဲ့လူငယ်ရဲ့အနာဂတ်ညှို့လင်းခြင်းအတွက်ကျွန်တော်တောင်းဆိုပါတယ်ပြီးတော့ကျွန်တော်တင်ပြကြကျွန်တော်တွေ့တာလည်းပြပါတယ်အမေရိကန်နိုင်ငံလက်စကားပြည်နယ်မှာနော်ဝေကျွန်တော်တို့နောက်နိုင်ငံတွေအများကြီးရှိပါဒီနိုင်ငံတွေမှာလည်းဒီလိုပဲတရားစားတာထွက်တဲ့နိုင်ငံတွေကကျွန်တော်တို့ဘလို့လုပ်လဲဆိုတော့လူငယ်တွေရဲ့အနာဂတ်လှပရေးအတွက်ဆိုပြီးတော့ကျွန်တော်တို့25ရာခိုင်နှုန်းအမြင့်95ရာခိုင်နှုန်းကိုပြည်သူတွေကိုပြည်နယ်ကို30ခွင့်ပေးထားတာတွေ့ရပါတယ်ကျွန်တော်တို့ပြည်နယ်မှာအခုဒီလိုမဟုတ်ပါဘူး1ရာခိုင်နှုန်း1%တော့ကျွန်တော်မရှိပါဘူးအတွေ့ရကျွန်တော်အနေနဲ့ဒီဥစ္စာကိုအဲ့လိုတွေးကြည့်ကြရကျွန်တော်တို့ကဘလို့တွေ့ရတာကျွန်တော်တို့ပြည်နယ်ရဲ့တိုးတက်လာကျွန်တော်တို့ဒီ25ရာခိုင်လုံးလာရမယ်ဆိုလို့ရှိရင်ကျွန်တော်တို့ရခိုင်ပြည်နယ်တပြည်နယ်လုံးကဘူးမှအကုဆောင်လို့ကိုမေကိုချင်းကိုငွေနဲ့ကိုဘန်လာငွေနဲ့အုပ်ချုပ်သွားလို့ရတယ်ဆိုတော့ကျွန်တော်တင်ပြရင်ပြီးအောင်ရှောက်ပါတောင်ကုန်းတွေမှာကိုယ်စလေးအားစနစ်ပြပဲထိခိုင်းပါတယ်။ဒီနေ့နဲ့ပတ်သက်တဲ့လူတွေရဲ့ပြောဆိုနေပါတယ်။ဒီနေ့တောင်ကုန်းမြို့ရဲ့အနေနဲ့ဒီနေ့ကိုပြောလို့ရတယ်။ဒီနေ့လူမှုရေးစီးပွားရေးတိုင်းရင်းသားအခွင့်အရေးပေါင်းစုပါမှာရမှာဒီနေ့တခုတည်းကိုရှုံမှုပြီးတော့ပြောလိုက်တဲ့အကုန်လုံးကိုပေါင်းပြီးတော့ပြောရအောင်ပေါ့။ပညာရေးကြတော့လည်းတောင်မှုမျိုးနဲ့အတိုင်းအတာနဲ့ပညာရေးဆိုလည်းအင်မတန်မှနေကြပါတယ်။ခိုင်တပီနဲ့လုံးမှနေကြတယ်လို့တောင်မှုမှာလည်းနေကြပါတယ်။ပညာရေးမကောင်းပါအရှိဟာဒေသကြီးတဲ့လူတွေလောက်ပဲတချို့လူတန်းစောနည်းနည်းပါးပါးလောက်ပဲပညာသင်နိုင်တဲ့အဆင့်ပိုင်းမျိုးတွေကကြတော့ပညာတက်ဒေသတက်နိုင်တဲ့အခါကျတော့ရောင်းလာတယ်ပညာသင်ကြပါတယ်။အမေတောင်မှုမျိုးတွေမှာလူတော်တော်များများဟာပညာသင်နိုင်ပါတယ်။ဒေသကြီးတဲ့အခါဆယ်ရန်အောင်ဆယ်ရန်အောင်ဟိုကျောင်းမတက်နိုင်ကြောင်ပြည်သားမိတဲ့အတွက်ကြောင့်မကျုံမတက်နိုင်တာကကြတော့ဒီကအဝိတနေအောင်လည်းမလုပ်နိုင်ပါဘူးကိုယ့်အိမ်မှာကိုယ့်အလုပ်ဆိုရင်တော့မှတချို့အရှိဟာအလုပ်မလုပ်နိုင်ဘူးအလုပ်ကန်ဖိလိုက်အင်မတန်မှနေပါပါတောင်မြို့နယ်အနေနဲ့အလုပ်ကန်စီးပွားရေးအစားလဲလုပ်မိဖို့ဆိုလို့ရတောင်မြို့နယ်မှာအလုပ်ကန်စီးပွားရေးအဓိကအော်ပြင်းဆိုရင်အဓိကတော့မပြောပြလို့မရအောင်ပေါ့အလုပ်ကန်ဖိနေရှင်းပါပါအစားအလုပ်ကန်ကိုဥဒိနာလုပ်ကန်လဲဆိုရင်ရလည်းရှာပြလို့မရပါအလုပ်ကန်ရအလုပ်ကိုလုံးနေရတယ်လို့မဖြစ်နေပါဒါတွေဟာလည်းတော့အရှိကအကြောင်းလို့ရှိပါတယ်ကျမတို့ပေးထားမှာဆိုရအရှိလေးဒီပါမိုးလေးအိယာထိုင်အရှိလေးမတတ်နိုင်တဲ့အတွက်ကြောင့်မလို့လမ်းဘေးမှာနေတာအဆိုးဝါးတွေကောက်တပိုင်းသူများတွေနှက်ရှာထားတဲ့အခွင့်အရေးကိုကောက်တယ်ရောင်းစားရတယ်သူတို့တွေဟာရေးရောင်းစားရတဲ့ဒေသနဲ့သူတို့မဟုတ်သူတို့စားရအောင်မဟုတ်ပါသူမိဖားကိုပြရပါတယ်ကျမရဲ့မျက်စိအောင်မှာအများနဲ့မြင်ပါကျွန်တော်တရားလို့ရှိတရားနဲ့အောင်ဆိုရင်ကျမကအများနဲ့ပြတာလာတော့မှာရသူတို့အတွက်သူတို့စားဖို့ပါအမိဖားကိုသူတို့ရပြရပါတယ်ဒီအင်မတန်မှဆင်းရဲဝတ်တွေပါတောင်းမှာဆိုရင်လူနည်းစုလက်တဆုပ်စာလူနည်းစုလောက်ပဲပြတာရပါတယ်တောင်းမှာကြာတော့ပညာရေးကြာတော့ပြည့်ရှိတွေဟာပညာမသိနိုင်တဲ့အတွက်ကြောင့်မလို့
သူတို့ရဲ့လုံအောင်ခောက်တော့မှအမိအဖောက်ပြရရဆိုလို့သူတို့အစားလို့ပြင်ထားတယ်တခုတော့မှပြင်ထားတယ်ပညာရေးလည်းတော့အင်မတန်မှနေကြပါအမှန်စီးပွားရေးကြတော့လည်းတော့လက်တဆုပ်စာလောက်ပဲစီးပွားရေးဟာတတ်နိုင်ပါတယ်ကျန်တဲ့အပိုင်းတွေကကြာရဲတရက်ဟာတရက်ထားဆွဲရတဲ့ရှင်ပါနေပူတောင်းပြပါအခုနေပူတောင်းနေတာအစိုးရနဲ့ပေါင်းပြီးရေဟိုကုမ္ပဏီတစ်ခုပါကုမ္ပဏီတစ်ခုကနေတာအစိုးရနဲ့ပေါင်းနေတာအလုံးလုံးဖို့ရှင်းပြထားတာဒီပါဒါပေမဲ့သူကတောင်မှုမျိုးသူမျိုးသားတွေတီးလို့ဆိုတောင်မှုမျိုးသူမျိုးသားတွေမသိပါဒီတောင်မှုမျိုးနဲ့အပိုင်းခဲတဲ့အတွက်ကြောင့်မလို့နေပူတောင်ကြောက်တကယ်လို့များနေပူတောင်ကြောက်ကနေတော့ထုတ်လို့ပြနေရရှိလာတယ်ဆိုလို့တောင်မှုမျိုးနဲ့မဆက်အောင်ပြရမှာပေါ့အဲဒီတော့တခါဟိခါပါကုန်ကြမ်းမဲ့ထုတ်ပါတောင်မှုမျိုးနဲ့မှလည်းဆက်အောင်ဆက်ပါကုန်ကြမ်းမဲ့ထုတ်ပါသူကြောက်ရလုံးတွေပဲထုတ်လာပါကြောက်လို့ပဲထုတ်လာပြနိုင်ငံဆောက်တင်လို့ဒီမှာမှအရှိုးတင်ပြီးပြန်လာလို့ပါတောင်မှုမျိုးနဲ့အတွက်အကျိုးခါဆုံးဒီလောက်မျိုးပါဒီရလို့ပဲရခိုင်ပြည်နယ်မှာထွက်တဲ့တန်ရသားရရဘုံဘုံကိုသူတို့တွေကအစိုးရကလူကြီးပိုင်းတွေဌာနပိုင်းဆိုင်ရာတွေကအစိုးရအဓိကတော့အစိုးရပါအစိုးရနေတာတောင်မျိုးနယ်ခိုင်တပြည်နယ်လုံးကထွက်တဲ့တန်ရစာရတဲ့သူတို့90ရာခိုင်နှုန်းမသိရှိဆိုတော့25ရာခိုင်နှုန်းလောက်ပြီးလဲပြီးဥပမာ sugar strand တွေပါ sugar strand တွေလို့ရ sugar 25ရာခိုင်နှုန်းလောက်ပြီးရင်တော့ရခိုင်ပြည်နယ်မှာပြီးနေမှာပေါ့တကယ်တောင်ကုန်းမှာဆိုလဲမီတာ1 unit ကိုနေတာ400ပြရပါတယ်မီတာထင်းသေးစောချက်က1000ပြရတယ်ပြီးရင်မီတာဘာသာမှဆိုပြီး1000ပြရပါတယ်ဒါအဘိုးဒီချီပြီးဆောင်ဟာတွေပါလေပညာရေးခါကြတော့သူကတိုင်းနာအခွင့်အရေးလည်းအင်မတန်ဆုံးရှုံးပါတယ်ကိုနေရာကနေလာရတဲ့ဟာတွေကိုတောင်းမှတိုက်တွေထွက်တယ်တိုက်တွေထွက်လို့ရတိုက်တွေအကုန်လုံးကိုနေတာသူကအစိုးရနဲ့ပေါင်းပြီးတာအကုန်လုံးထုံးလာပါတယ်တိုင်းတောင်းပြနေတဲ့အကျိုးပြုမှုဆိုတာဒီလောက်ပြပါဒါတောင်းတစ်မျိုးနဲ့ရှုံးပြီးတာပြောပါရခိုင်တပြည်နယ်လုံးနဲ့ရှုံးပြီးတာပြောလို့ဆိုလို့ဒီတော့အင်မတန်မှပြပြပါတယ်ရခိုင်တပြည်နယ်လုံးတောင်းမှတော့ဒီလောက်ဆိုလို့ရခိုင်တပြည်နယ်လုံးတိုင်းတာလည်းပို့ပြီးပြပါတယ်ဒါတော့ရင်းလိုမျိုးအစိုးရကလည်းတော့အဓိကမြေပညာရေးတွေအဓိကမလုပ်ပြီးနိုင်ရခိုင်ပြည်နယ်ကထွက်တဲ့တရားစားတာတွေပြီးတော့အကုန်လုံးပြီးတော့လည်းရခိုင်ပြည်နယ်အတွက်လည်းမလုပ်ပြီးဆိုလို့ဒီမှာဟိုအတွက်အလုပ်ကအခွင့်အရေးအင်မတန်မှပြပါတယ်လမ်းမဆက်တွေကြတော့လည်းတော့လမ်းလုံးနေလို့ပြောတာလားလုံးနေအစားလေးလုံးမှန်းလည်းမသိခိရလို့လည်းနောက်ကနေမှပြက်နေပါတယ်မျိုးလေတော့မှတော့ဟိပါတယ်လမ်းခင်းလိုက်တယ်ခင်းလိုက်ပြီးရင်သူကတမှုတော်မရပါတလားနှစ်လောက်လို့ဒီလမ်းကပေါက်နေပါတယ်ဒီဟာဒီကတက်ရရတယ်ပြောတာဆွဲနေပါပါတယ်ကျမတို့လမ်းတော့ဆိုလို့ကရကူလုံးလာကျမတို့ရှာနေထားတာပေါ့ကရကူလမ်းမဆက်တယ်လည်းတော့ဒါပါတော့မှကောင်းတယ်လို့ပြောတာစီဝါရီမှာကောင်းမှာဆိုတော့အားလုံးပြောကျမတင်ရရှင်ဟာကိုရင်းရှိအနေနဲ့ဟိုမှာခုနကကျမတင်ရတဲ့အရှိပြည့်ရှိဟာဒီထားတဲ့တင်ရှင်ပါဘူးအလုံးလုံးရှိလို့သူများတွေလိုလည်းသူကတန်းလူတွေရှိတယ်ပြည့်ရှိရတယ်အင်မတန်မှကိုတမဆရာကောင်းပါတယ်ပြည့်ရှိတဲ့အတွက်သူများနေရာတွေမှာဆိုလို့ရဟောဘာနော်ဒီရဲ့အတိအဖွဲရနေတာဒီလေးထိန်းသိမ်းဆောင်ရွက်ရနေတာရေမျိုးအမဲအစီရမျိုးအတွက်ဒါလောက်ကပြဆောင်နေရတယ်နေ့ရှိရကိုရပဲကိုစောဖို့အတွက်ဒီမျိုးကတောင်းနေတာကိုရဲ့လောကကောင်းအမိကိုပြီးရတယ်အမိဘကိုပြီးရတယ်ဆိုတော့အင်မတန်မှနေတာဘောပါညာဆိုလည်းလုံးဝမသိနိုင်ပါဘူးဒီအတွက်တောင်းဖို့အတွက်တောင်းဆိုရှင်ကတော့တောင်းဖို့မှာအလုပ်ပိုင်းနဲ့အင်မတန်မှနေပါပါတကယ်လို့များဒီနေဘူးတော့ကြောက်ထုံးလုံးနိုင်လာလို့ရေတောင်းမှာစက်ရုံ GPC ရှိပါတယ်။ရောက်ဝယ်လဲ foundation နဲ့ဥစားပြတာလဲတောင်းမှုဆိုမှု GPC ရှိပါတယ်။နိုင်ငံတော်အနေအစိုးရအနေနဲ့ခိုင်ပညာရေးပုံပဲတရားကိုအများဆုံးလုပ်နေတယ်။အလုပ်အကိုင်ခွင့်ရတဲ့လူတွေအနေနဲ့ညရရင်တော့အလုပ်အကိုင်ခွင့်ရမှာတက်ကြလို့ဝေးရရှိခွင့်ရရှိနေတဲ့ဆိုင်ပါဘူး။လူတွေအားလုံးအလုပ်အကိုင်ခွင့်ရှိဆိုချင်ပါတယ်ဝိမရတော့လေအလုံးလည်းမရှိတဲ့အကြောင်းတော့အလုံးလည်းမရှိတဲ့လူတွေရှိတယ်လို့ဘယ်ရပြီးတော့အလုံးလည်းမရှိတဲ့လူတွေအားကိုဆိုရတယ်။ထိုင်ကြတဲ့အလုံးအခပေးနိုင်နိုင်ငံတကာဆောင်ရွက်တဲ့အပြီးမပေးနိုင်တဲ့အတွက်ကြောင့်တခြားနိုင်ငံတို့ပေါ်ပြီးတော့အလုံးလုံးရတဲ့လူတွေရှိပါတယ်။ဘယ်ရပြီးဝေလေးလေးဖြစ်နေတဲ့အလုံးလည်းမဲ့စေကမ်းမအောင်တဲ့ဝေလေးလေးဖြစ်နေတဲ့ဝန်မကြတဲ့အကြောင်းတွေဟာအနာဂတ်ကျမတို့ရဲ့ရခိုင်အနာဂတ်ရှင်လာမှုအတွက်ရှောင်လန့်နေပါတယ်။ဒါကြောင့်ကျမတို့အနေနဲ့အလုပ်ကိုင်နဲ့ပတ်သက်တဲ့ကျွမ်းကျင်တဲ့လုပ်ငန်းတွေကိုကျမတို့အနေနဲ့ဖန်တီးတင်ပါတယ်။ခမင်းကြီးပညာတိုးတက်နေတဲ့အချိန်မှာဒီခမင်းကြီးပညာတိုးတက်နေတဲ့အချိန်မှာလူငယ်တွေရတယ်ဖက်ဆုံးဖို့တိုးတက်ဖို့အတွက်အခက်အခဲရရမှာဖြစ်ပါတယ်။ရခိုင်လူငယ်များဟာလမ်းမတော်မရောက်ရှိသွားဖို့အတွက်ရဲ့ငွေစုဝါများကိုလည်းတိုက်ဖြစ်ဖို့အတွက်ဒီနေ့အစိုးရမှာစီမံရှိမှုများကိုအာဂတိမဲ့လုံးဝဆောင်ရွက်တင်ပါတယ်။ဒါကြောင့်လူငယ်အလုပ်ကိုင်အခွင့်အရေးကိုဝင်းနေလာစေဖို့အတွက်
နံပါတ်1အနေနဲ့ကျေးဇူးဒေတာဖွင့်ပြအောင်ပထမဆုံးပါမယ်နံပါတ်2အနေနဲ့လေယာဉ်ထုတ်ကုန်များကိုကွန်ရှုပ်ထုတ်နိုင်ဖို့အတွက်ကြောင့်စေုံများစုတည်ဆောက်ရပါမယ်လူစားအရင်အမြင့်ပြည့်တင်တဲ့ဒီလမ်းများကိုလည်းဖွင့်ပြရပါမယ်ဒေတာဆိုင်ရာအာဏာပိုင်များရဲ့အကျဉ်းပြရှားစားမှုများကိုလည်းစောင့်ကြည့်အရေးယူပေးရပါမယ်အရက်ပဲလူ့အဖွဲ့အစည်းများအကောင်းဆုံးနဲ့ရှိဖို့ရဲ့အတွက်လည်းဖွဲ့စည်းရပါမယ်။မြို့နယ်တိုင်းမှာကုန်ရည်များမှာလူငယ်များစွာပါဝင်ဖို့လိုပါတယ်။ဒီကုန်ရည်များအတွက်အလုပ်အကိုင်းနဲ့အခွင့်အလမ်းဖန်တီးနိုင်လို့စီးပွားရေး၊စီးပွားရေးလုပ်ငန်းများလိုအပ်တယ်လို့ထင်မိပါတယ်။တိုင်းသောခွင့်ရည်အနေနဲ့လူငယ်တယောက်ကိုပြင်ရရင်တော့ခိုင်လူငယ်တယောက်ရဲ့တိုင်းသောအခွင့်အရေးကိုဝေဖန်ထောက်ချရတဲ့အတွက်လုံလောက်သောအစီအစဉ်စုဆောင်ဖို့အတိုင်းအတာကိုထုတ်ပေါ်အပ်ပါတယ်။လမ်းမစစ်တွေရန်ဖြစ်လာတဲ့အတွက်ကြောင့်ခိုင်လူငယ်တွေဟာမွေးရပါဆုံးရှုံးမှုတစ်ခုရှိနေပါတယ်။ဒါကတော့ကျမတို့ရဲ့လမ်းမစစ်တွေရန်ဖြစ်တဲ့အတွက်ကြောင့်ကျမတို့ရဲ့ခမီနည်းပညာနဲ့ဒီကစားပလာတွေရှိတဲ့ကျမတို့ရဲ့တိုင်းပြည်ရဲ့လူမျိုးအနေနဲ့ကျမတို့အများကြီးဆုံးရှုံးပါတယ်။တိုင်းရင်းသားတယောက်ရဲ့အခွင့်အရေးကိုနိုင်ငံတော်ကဘယ်လိုမှသိတာမဟုတ်ဘူး။အတန်းကျမတို့ရဲ့တိုင်းရင်းသားအခွင့်အရေးအနိုင်ပေးစီဖို့အတွက်လောက်ဆုံးဆုံးပါတယ်။တိုင်းရင်းသားအခွင့်အရေးကိုမကပါတော့တိုင်းဟာဝိရပါအဖြစ်ကိုတိုင်းရမယ်။ဒီမိုင်းဒီမှာဒီစားရကျေပါပါဒီနဲ့အကြောင်းလို့အစင်းဆုံးနေတာဖြစ်ရမယ်ဆိုတော့ဘာလို့တရားဒီလိုက်တော့ဒီအချင်းရဲ့မာတော့တိုင်းပြည်နဲ့လို့ဆိုတော့ညစားတဲ့တွေအဲဒီလိုတိုင်းဟာလည်းကိုယ်ကိုယ်ရေးအမြင်ကိုအများဆုံးတတ်တယ်။မာတော့လူခေါ်ရဲတရမြတ်တူတာရဲတော့ဟုတဲ့ဆောရနေရှင်လေးဖတ်ပါသည်ရှင်တဲ့မှာပါတိုက်တဲ့သားကြီးနော်ပရင်နေရှုတော်ရခံဆိုရလာတာကပေါ်လာမတော်မှုရှိပဲစီပွားရေးစီမံကိန်းလုပ်ငန်းကြီးများကိုနဖားသဘောတူစာရှုံးဆိုခဲ့တာဒေတာကပြည်သူလူထု၏ပေါ်တာဆရာမယ်ပပရှိတဲ့တော့ပြဿနာများစွာပေါ်ပေါင်းလျက်ရှိပါသည်ARD မိုက်ဆုံစီမံကိန်းဒဝေရနာစက်ကစီမံကိန်းလာပက်တော့ခရင်းနီစီမံကိန်းကျောက်ဖြူရွှေတဘာဝအတဲဝဲစီမံကိန်းနဲ့ကလဒန်အမေရိကန်စီမံကိန်းတို့သည်စတင်တို့တော့ဒေသခံပြည်သူများ၏အဖို့ဆရာကိုလဲလူရှုပြီးဆောင်ရွက်ခဲ့တဲ့တော့ယနေ့အချိန်တော့ဒေသခံပြည်သူလူထုမှကဲကွာလျက်ရှိနေကြပါသည်အထူးအပရာလာပက်တော့ခရင်းနီစီမံကိန်း website ရတော့ဝိရှာဇောဆရာထုတ်ပေါ်နေတော့ရဟတန်ခါတော်များအဖွဲအစည်းတည်တည်နောက်လူပုဂ္ဂိုလ်များဒေသခံပြည်သူများကိုသက်ဆိုင်ရာအာဏာပိုင်များမှမင်းတော်ဘုံများကအကဲဖတ်နိုင်နောက် protocol လိုက်တော့အရှုသောတန်ခါတော်များနောက်ပြည်သူများမင်းတော်တဲ့ protest ရရှိနေခါတေဆုံးခါစေရုံများတို့ရောက်ရှိနေခါတို့ကိုကျွန်တော်တို့ရခိုင်လူငယ်သူတရလူကညစောစိတ်မကောင်းဖန်နေပါသည်ဒါဝရှိသူများကိုလည်းဥပဒေနဲ့အညီအရေးယူဆောင်ရွက်မှုအဖက်ပူလို့ပြီးဗဟတ်တခါတော်များဝယ်ရှာတော့ပဲတောက်ဆိုလိုက်ပါသည်ရောက်ကဲသောနိုင်ငံတော်အစိုးရမှဝိရှာဇောဆရာထုတ်ပေါ်နေသောဗဟတ်တခါများနဲ့ပြည်သူများကိုအကဲဖတ်အားသုံး program နိုင်တော့ခံလုပ်ငန်းများကိုကျွန်တော်တို့ RK Youth Forum မှာ brown တက်ရှုပ်ရှားလိုက်ပါတော့ကြင်ညာရပါသည်